အားလုံးပဲမင်္ဂလာပါကျွန်တော်ခုရောက်နေတာကတော့အင်းဝမြို့ဟောင်းမှာရှိတဲ့အတင်ကရဖျားလေးစုတစုတစည်းရဲ့ရှိနေတဲ့နေရာကိုရောက်ရှိနေတာပဲဖြစ်ပါတယ်ပထမဦးဆုံးတော့မြို့မတောင်စီကြီးကနေစပြီးတော့ပို့มาပဲဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူတူစိတ်ဝင်စားဖို့ကောင်းတဲ့သမိုင်းကိုနားထောင်ရင်းနဲ့ရှုခင်းတွေကိုကြည့်ကြည့်လိုက်အောင်နော်ဒီမြို့မတောင်စီရုံနဲ့ပတ်သက်ပြီးတော့အနည်းငယ်ပြောပြရရင်တော့ဒုတိယအင်ဝါခေရဲ့နောက်ဆုံးမင်းဖြစ်တဲ့မဟာဓမ္မရာဇာတိပတိမင်းကခမဲတော်ဖြစ်တဲ့တနင်္ဂနွေမင်းကြီးနဲ့ရွာဆန်းသွားတဲ့အခါမှာတကြိုးခဲ့တဲ့တင်းချိုင်းမြေပေါ်မှာကျန်းကန်ကြီးထဲမှာပေါ်ပြထားတဲ့အတိုင်းမြို့မတောင်စီကိုတဲခဲ့တာပဲဖြစ်ပါတယ်မြို့မတောင်စီရုံရဲ့ထိပ်မှာတော့အမိရင်ခွင်နဲ့အဖရင်ခွင်ဆိုပြီးတော့ဇီးဒီတစုနဲ့အုပ်ပြတ်တက်တစ်ခုရှိပါတယ်ရှုခင်းနေရတော့အခုမြင်နေရတဲ့အတိုင်းပဲအရန်ကိုလာပါတယ်အခုလမ်းမြင်နေရတာကတော့ပြီးခဲ့တဲ့ vlog မှာကျွန်တော်တင်ပေးထားခဲ့တဲ့မဟာလောကတရဖူစီရောမြတ်ကိုလှမ်းပြီးတော့ပုံမျောကြည့်ညိုနေရတာပဲဖြစ်ပါတယ DPR ဘောကကြည့်မယ်ဆိုလို့ရှိရင်တော့မြင်တွေ့နေရတဲ့အတိုင်းပဲရှုခင်းနေရအရန်ကိုလာပါတယ်မြို့တောင်စီရောမြကြီးရဲ့တစ်ဖက်တစ်ချက်စီမှာတော့လောကဒုတ္တမအောင်စီတီရောကြောင်းလင်းဖရာဝင်းကဘာဖရာတို့ကိုလည်းတွားရောက်ဖို့မျှော်နိုင်ပါတယ်ဒီတကန်ဒီပြောပြချက်အရာကတော့ဒီမြို့တောင်စီတီကအရေးနဲ့ကြီးတာဖြစ်တဲ့အတွက်ရှေးတုန်းကဆိုလို့ရှိရင်အမျိုးသမီးတွေတက်ခွင့်မရဘူးလို့လည်းဆိုပါတယ်ယနေ့ခေတ်မှာတော့အကုန်လုံးတက်ပြီးတော့တွားရောက်ဖို့မျှော်နေကြတာကိုတွေ့ရှိရပါတယ်ပြူရလာသမီးဒီတက်တော့မဟုတ်ရပါဘူး။ကိုကြီးကိုကြီးနေရပါ။နေဘူး။ဒီကိလေးဟိမမ။အခုကျွန်တော်တို့ထပ်မံရောက်ရှိနေတဲ့နေရာကတော့ဝင်းကဘာဖျားဝေါ်ရောက်နေတာပဲဖြစ်ပါတယ်။ပြဝင်းနဲ့ပြတ်တညီညောင်တို့တို့တူတူပုံနဲ့ကစားသွားတဲ့နေရာလို့လည်းဆိုပါတယ်။ဒီပေါ်ကကြည့်မယ်ဆိုလို့ရှင်နေရှုခင်းနေတာတကယ်ကိုအရန်ကိုလာပါတယ်ဆိုတော့ကျွန်တော်တို့တို့ရှောက်ကြည့်အောင်နော်ဒီနေရာလေးကရှုခင်းနေရအရန်လာတာဖြစ်တဲ့အတွက်ဓာတ်ပုံရိုက်လို့ဗီဒီယိုရိုက်လို့အရန်ကိုကောင်းပါတယ်ဗီဒီယိုရိုက်ဒေတာကနေပြောပြချက်အရာဒီဖျားပေါ်မှာတချို့ဓာတ်ပုံရိုက်ရင်းနဲ့ပြုတ်ချပြီးတော့အောက်ပိုင်းတည်သွားတဲ့လူတွေလည်းရှိရလို့ဆိုပါတယ်ဆိုတော့တတိထားဖို့လည်းလိုပါတယ်ဝင်းကဘာဖျားဆိုရင်မဲ့သူကအရင်ရှုပ်ရှက်ခံနေတဲ့ပုံစံမျိုးတော့မဟုတ်ပါဘူးရိုးရှင်ပါတယ်ကိုလေးတို့ပြန်ညိုင်းမလေးတို့ပြန်စားအပေးအောင်နော်ကိုလေးဆောင်းလေးလေး
အခုကျွန်တော်တွားရောက်ပုံမြောင်နေတာကတော့လောကဒုတမအောင်စီရီကိုတွားရောက်ပုံမြောင်နေတာပဲဖြစ်ပါတယ်။ဒီစီရီတော်မြတ်နဲ့ကရက်မှာတည်ရှိနေတဲ့တဆောင်းတွင်မှာတော့ရှေးအောင်ဘုဒ္ဓယူပွားတော်မြတ်ကြီးရှိပါတယ်။တွားရောက်ပုံမြောင်ကြည်ညိုလို့ရပါတယ်။ဒီစီရှိကကျောက်စာရကတော့ကိုစာတက္ကရေ1023ခုနှစ်ပြာဇိုလာဆန်း10ရက်နေ့မှာအင်းဝညောင်ရဲမင်းဆက်ဖြစ်တဲ့စနေမင်းကရွှေဦးခင်းပြီးတော့ဒီစီရီကိုတင်ခဲ့တယ်လို့ဆိုပါတယ်။ကျောက်စာရကတော့ယခုဆိုလို့ရှိရင်2300ကျော်သွားခဲ့ပြီပဲဖြစ်ပါတယ်။တချို့စာပေတွေမှာကျတော့တက္ကရေ1089ခုနှစ်မှာတနင်္ဂနွေမင်းကြီးရဲ့မိဖုရားဖြစ်တဲ့ဆန္ဒဒေဝီကတင်ခဲ့တယ်လို့လည်းဆိုပါတယ်။ဆိုတော့ဒီပြားနဲ့ပတ်သက်ပြီးတော့တက္ကရတီကအနေငယ်ကွာချမှုရှိနေပါတယ်။ဘာပဲပြောပြောစနေမင်းနဲ့တနင်္ဂနွေမင်းလက်ထက်မှာတည်ခဲ့တဲ့စီရီလိုပဲအလွယ်မှတ်မယ်ဆိုလို့ရှင်လည်းရပါတယ်။လောကဒုတာမောင်ကနေပြီးတော့တစ်ဖက်ကိုလှမ်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှင်တော့ကြောင်လင်ဖျားကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ဒီကြောင်လင်ဖျားကိုတော့တောင်လေးလုံးစီရီလိုလည်းခေါ်ကြပါတယ်။တက္ကရေ1094ခုနှစ်မှာတနင်္ဂနွေမင်းကြီးကတည်ထားခဲ့တယ်လို့လည်းဆိုပါတယ်။ဆိုတော့ဒီနေရာကလည်းအင်းဝရောက်လို့ရှိရင်မဖြစ်မနေသွားရောက်လည်လာတဲ့နေရာပဲဖြစ်ပါတယ်။